အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ K Sport Channel လေးကနေကြိုဆိုလိုက်ပါတယ်ဒီနေ့စနေနေ့ညမှာကစားကြမယ် Premier League ပွဲစဉ်9ပွဲကိုပွဲကြိုသုံးသက်ချက်လေးပြုလုပ်ပေးမှာဖြစ်တဲ့အတွက်ကြောင့်မို့လို့ကျွန်တော်ရဲ့ channel လေးကို like and subscribe လုပ်ရတဲ့ like and subscribe လေးဥစားပထမလုပ်ပေးထားကြလို့ချင်းကြီးကိုများအားလုံးကိုတောင်းဆိုပါရစေဒီနေ့စနေနေ့ည9နာရီဝဲမှာဆိုလို့ရှိရင်တော့ပြားသင်းလို့ခေါ်တဲ့ Brentford သင်းဟာအိမ်ဝင်းမှာဘန်လီသင်းကိုရင်ဆိုင်ကစားရမှာပဲဖြစ်ပါတယ်ဒီပွဲစဉ်မှာဆိုလို့ရှိရင်အိမ်ရှင် Brentford သင်းဟာဘန်လီသင်းကို body ပေါက်ကြီးတစ်လုံးရွှင်30ရှုံးဆိုပြီးကြေးဖွင့်ထားတာပဲဖြစ်ပါတယ်ဘိုးပေါင်းစည်းကတော့3လုံးရွှင်60စားရမယ်ဆိုပြီးကြေးဖွင့်ထားတာပဲဖြစ်ပါတယ် Brentford သင်းဟာဆိုလို့ရှိရင်နောက်ဆုံးကစားခဲ့တဲ့ပွဲမှာ Brighton ကိုရှုံးနေခဲ့ပြီးတော့ Burnley သင်းဟာဆိုလို့ရှိရင်နောက်ဆုံး3ပွဲဆက်တိုက်ကိုရှုံးပွဲကြုံတွေ့ထားတာပဲဖြစ်ပါတယ်ဒီပွဲစဉ်မှာဆိုလို့ရှိရင် Ancient Brentford သင်းဟာကစားပုံပိုကောင်းတာမှန်ပေမဲ့လည်းတန်းဆင်းဆောင်နဲ့ရောက်နေတဲ့ Burnley သင်းလည်းအမှတ်ရရှိအောင်ကစားလာမှာပဲဖြစ်ပါတယ်နိုင်တာဖြစ်တဲ့အတွက်ကြောင့်မို့လို့ကျွန်တော်ကတော့ဒီပွဲစဉ်မှာ Ancient Brentford သင်းတက်စားလို့ရှိရင်အဝေးဝန်းကလာကစားရတဲ့ Burnley အသင်း body နဲ့ goal out ကိုပဲရွေးချယ်ပေးပါတယ်ဒီနေ့စနေနေ့ည9နာရီခွဲမှာဆိုလို့ရှိရင်တော့နှစ်ပွဲဆက်တိုက်ရှုံးပွဲကြုံတွေ့ခဲ့တဲ့ Man City သင်းဟာအိမ်ဝင်းမှာလီသင်းကိုရင်ဆိုင်ကစားရမှာပဲဖြစ်ပါတယ်ဒီပွဲစဉ်မှာဆိုလို့ရှိရင်အိမ်ရှင် Man City သင်းဟာလီသင်းကို body ပေါက်ကြီးနှလုံးရွှင်40စားဆိုပြီးကြေးဖွင့်ထားပြီးတော့ဂိုးပေါင်းစိတ်က3လုံးရွှင်20ရှုံးဆိုကြေးဖွင့်ထားတာပဲဖြစ်ပါတယ်အဝေးကွင်း9ပွဲမှာ4ပွဲတိတိရှုံးပြီးတပွဲသာအနိုင်ရရှိခဲ့တဲ့လီသင်းတို့Ancient Man City သင်းရဲ့အိမ်ဝင်းမှာဂိုးပြက်ကြိတ်တာကိုခံရမှာပဲဖြစ်ပါတယ်နှစ်ပွဲဆက်တက်ရေးနေခဲ့တဲ့ Man City သင်းတို့အိမ်ဝင်းမှာပြန်လည်ပေါက်ကွဲမှာဖြစ်တဲ့အတွက်ကြောင့်မို့လို့ body ကြေးပြင်းရှနေတဲ့ Man City သင်း body ကိုပဲရွေးချယ်ပေးပါတယ်ဒီနေ့ည9နာရီခွဲမှာဆိုလို့ရှိရင်တော့ Sunderland သင်းဟာအိမ်ဝင်းမှာဘုံမောက်သင်းကိုရင်ဆိုင်ကစားရမှာပဲဖြစ်ပါတယ်ဒီပွဲစဉ်မှာဆိုလို့ရှိရင်အဝေးကွင်းကလာကစားရတဲ့ဘုံမောက်သင်းဟာ Sunderland သင်းကို body ပေါက်ကြီး level 30ရှုံးဆိုကြေးဖွင့်လက်ထားပြီးတော့ဂိုးပေါင်းစိတ်ကနှလုံးရွှင်80ရှုံးဆိုကြေးဖွင့်လက်ထားတာပဲဖြစ်ပါတယ် Sunderland သင်းဟာဆိုလို့ရှိရင်နောက်ဆုံးကစားထားခဲ့တဲ့ Fulham သင်းနဲ့ပွဲစဉ်မှာ1-0နဲ့ရေးနေထားခဲ့တာပဲဖြစ်ပါတယ်အိမ်ခွင်းခြေစမ်းကောင်းမွန်တဲ့ Sunderland သင်းကိုဘုံမောက်သင်းတို့ခက်ခက်ခဲခဲရင်ဆိုင်ကစားလာအောင်မှာပဲဖြစ်ပါတယ်ဒီပွဲစဉ်မှာကျွန်တော်ကတော့ Ancient Sunderland body နဲ့ goal out ကိုပဲရွေးချယ်ပေးပါတယ်ဒီနေ့စနေနေ့ည12နာရီမှာဆိုလို့ရှိရင်တော့ Everton သင်းဟာအိမ်ဝင်းမှာ Newcastle သင်းကိုရင်ဆိုင်ကစားမှာပဲဖြစ်ပါတယ်။ Everton သင်းဟာဆိုလို့ရှိရင်ပြီးခဲ့တဲ့ဘက်က Manchester United သင်းရဲ့ Old Trafford ကွင်းကြီးမှာ1-0နဲ့အနိုင်ရရှိခဲ့တာပဲဖြစ်ပါတယ်။ဒီပွဲစဉ်မှာဆိုလို့ရှိရင်ဝေးကွင်းကလာကစားရတဲ့ Newcastle သင်းဟာ Everton သင်းကို body ပေါက်ကြေး level 20ရှုံးဆိုကြေးဖွင့်လက်ထားပြီးတော့ဂိုးပေါင်းစည်းကနှလုံးရှု80ရှုံးဆိုကြေးဖွင့်ထားတာပဲဖြစ်ပါတယ်။Newcastle သင်းဟာဆိုလို့ရှိရင် Premier League နောက်ဆုံးပွဲစဉ်မှာအိမ်ဝင်းမှာ Man City သင်းကိုအနိုင်ရရှိခဲ့တာမှန်ပေမဲ့လည်းအဝေးကွင်း9ပွဲရလက်ကိုကြည့်မယ်ဆိုလို့ရှိရင်3ပွဲရှုံးပြီး2ပွဲတည်ကျထားတာပဲဖြစ်ပါတယ်။အဝေးကွင်းခြေစမ်းရင်းရိုင်နေတဲ့ Newcastle သင်းတို့ခန်းစစ်ကောင်းတဲ့မိုရက်ရဲ့ Everton သင်းကိုခက်ခက်ခဲခဲကစားလိုက်ရအောင်မှာပဲဖြစ်ပါတယ်။ဒီပွဲစဉ်မှာကျွန်တော်ကတော့ Everton body နဲ့ goal out ကိုပဲရွေးချယ်ပေးပါတယ်။ဒီနေ့စနေနေ့ည2နာရီခွဲမှာဆိုလို့ရှိရင်တော့ရလက်တွေစိုးနေတဲ့စပါးသိန်းဟာအိမ်ဝင်းမှာဖူဟန်သင်းနဲ့လန်ဒန်ဒါဘီပွဲစဉ်ဖြစ်ရင်ဆိုင်ကစားအောင်မှာပဲဖြစ်ပါတယ်ဒီပွဲစဉ်မှာဆိုလို့ရှိရင်အိမ်ရှင်စပါးသိန်းဟာ body ပေါက်ကြီး level 40ရှုံးဆိုကြေးဖွင့်ထားပြီးတော့ဂိုးပေါင်းစည်းကနှလုံးရွှင်90ရှုံးဆိုကြေးဖွင့်လက်ထားတာပဲဖြစ်ပါတယ်ဒီနှစ်သင်းရဲ့ Premier League ရပ်တည်မှုနေထားကိုကြည့်မယ်ဆိုလို့ရှိရင်အဆင့်6မှာရပ်တည်နေတဲ့စပါးသင်းဟာ18မှတ်ရရှိထားတာဖြစ်ပြီးတော့အဆင့်15မှာရပ်တည်နေတဲ့ဖူဟန်သင်းကတော့14မှတ်ပဲရရှိထားသေးတာပဲဖြစ်ပါတယ်။စပါးသင်းဟာဆိုလို့ရှိရင်ခန်းစစ်ပြဿနာတွေကြုံတွေ့နေရပြီးတော့ဂျာယက်ကကစားခဲ့တဲ့ Champions League ပွဲစဉ်မှာဆိုလို့ရှိရင်လည်း PSG သင်းကို9ဂိုးတိတိခွင့်ပြုခဲ့ရတာပဲဖြစ်ပါတယ်။ခန်းစစ်ပြဿနာရင်ဆိုင်နေရတဲ့စပါးသင်းဟာဒီပွဲစဉ်မှာ body ကြီးလေးပျော့ပြောင်းနေတာဖြစ်တဲ့အတွက်ကြောင့်မို့လို့အမှတ်ခွဲယူမဲ့ဖူဟန်သင်း body ကိုပဲဒီပွဲစဉ်မှာရွေးချယ်ပေးပါတယ်။အားလေးကတော့ဒီနေ့စနေညမှာကစားကြမယ် Premier League ပွဲစဉ်9ပွဲကိုပွဲကြိုသုံးသက်ချက်လေးပြုလုပ်ပေးထားတာပဲဖြစ်ပါတယ်ကျွန်တော်ရွေးချယ်သုံးသက်ပေးထားတဲ့ပွဲစဉ်လေးတွေကိုမိတ်ဆွေတို့နဲ့အကြိုက်တွင်ဆော့လို့ရပြီးကြိုက်မတွင်ဘက်ကန်လို့ရပါတယ်အားလုံးကိုကျေးဇူးများတင်ပါတယ်